제그로신 에가 마하파니타 모고샤오피아지 아마라푸라뮤 밍글라이타 정다이나이 세예 꾸라 62쿠네트 호짜 소마로무아토 소다가 시짱나파 네 루피 티 에반드라리 에고카르미 난도카르미 ဒုက္ခတိတ္တံရှိတယ်။ဒိဗံတို့ခေါ်တယ်။ပါဠိ။ဒီကရေနန္ဒကြီးရဲ့ကံမှာဘာမှမရှိတော့ဘူးဆိုပြီးသူကယောဂီပုဂ္ဂိုလ်အတုတ္တပုဂ္ဂိုလ်များမှာဟောတယ်ဒိဗံရောက်တာပဲလို့သိကျမှသုံးကြရတယ်။ဒီလိုပဲ။ဒီကံကြရဒီနေရာမှာ ကျန်တဲ့ဆုံးပြီးတော့ဒါကိုသံဃာတော်ကိုရည်ချင်းနေတာ။အန္တရာယ်ကျင်းနေရင်းနေရမှာနေပါ။ဘာလို့လဲ။ဒါကြောင့်နေပါဆိုတာကဒီအမှန်ရှိတာ။ဒီကံကပါတဲ့။ဒီကံကနေနာမှာရည်နာမှာ။ဒါရပါတဲ့။အဲဒီဒုက္ခဖြစ်တာတွေချုပ်ငြိမ်းရုပ်သိမ်းသွားတာကိုနေပါလို့မှတ်တာ။ ဒုက္ခဒေသကိုရှင်ရုပ်ကြီးပါတယ်ဆိုတော့ဒီနေရာမှာဒုက္ခဒေသနေရာမှာဘုရားမရှိတာတွေပေါ်လာတယ်လို့ခေါ်တယ်။ဘာလို့လဲ။ဒုက္ခမရှိတာတွေပေါ်လာတာကမြေရောတဲ့။ဘာလို့လဲ။နိဗ္ဗာန်မှာဒုက္ခဒေသတွေရှိတယ်။ဒီနေရာမှာဒုက္ခဒေသမဟုတ်ဘဲနဲ့ဒုက္ခလို့ကြီးမရှိဘူးဖြစ်တာပေါ်လာလို့ရှိရင် နိဗ္ဗာန်ကိုဖတ်လိုက်ပါဦး။အဲဒါကိုဘုန်းကြီးတရားဟောတယ်။ဒါကတော့မရရ။ရှင်ကိုနိဗ္ဗာန်မြင်ရအောင်များတို့အားထုတ်ပါလို့။နောက်မှရရတယ်လို့ဆိုတာမဟုတ်ဘူး။မှန်ပါလား။နိဗ္ဗာန်ရရင်ကြောင့်ဟောဆိုရှိပြီးပါ။နိဗ္ဗာန်ရရင်ကြောင့်ဟော သစ္စာတရားမိနဲ့ရောက်ပါတဲ့သစ္စာတရားများတယ်။အဲဒီသစ္စာများတို့ကအနိုင်နိုင်ငံပြည်ရှိရင်နှလုံးသွင်းမှာပါလေကြည့်။ဟောတာသစ္စာပဲ။ဒါကဒုက္ခရောဒုက္ခသစ္စာပဲ။မြေရတဲ့မြေရတဲ့သစ္စာပဲ။ပိုင်းနိုင်ငံနှလုံးသွင်းလို့ရှိရင်တဲ့။ဒီဝါရရတဲ့ပုဂ္ဂိုလ်။အဲဒီဝါရရတဲ့ပုဂ္ဂိုလ်က နမိရေနာသစ္စာဝေယနာဟုရေသစ္စာလည်းနှလုံးသွင်းမှာဟုအင်းနှုတ်ရှိလို့ရှင်အများတို့ဒီကနေပါလားအာသေဝံသရဝေကြီးရဲ့အကြရေရမရဲ့မှတ်နေပါနဲ့တဲ့ဘယ်မှာမှတ်မလဲတဲ့အဲဟောသစ္စာတရားနာလို့ဒုတိယအကောင်ကပေါ်ပြီးသစ္စာကြီးပဲမှတ်တယ်။ ဒီရဟန်းမှာပေါ်တဲ့စိတ်တရားတွေဒီကိစ္စတွေကလည်းစိတ်တရားကိုနားရတဲ့စိတ်တရားတွေလည်းဒီပါသိနေတော့အဲဒါကြောင့်ဘုန်းကြီးပြောလို့သိရတဲ့စိတ်မှန်ပါဘုရားကိုယ်တိုင်မှလုံးလုံးလေးကိုနှလုံးမှန်မှန်နဲ့ဘောရတဲ့စိတ်တရားတွေပိုင်းနေနေနေပြီးလို့သိရတယ်။ဘာသာကမှမပါဘူး။တရားကံကြီးကိုတရားကံကြီးကိုအနာကံကြီးကိုတရားတဲ့စိတ်ကို ဒီလိုမျိုးမှန်ပါဘူး။အဲဒါလို့ဒီဘာနာကဘာရီကံပါပဲ။ဒီဟာပါလေ။အဲဒါပြန်ဒုတိယကံမှာပေါ်ပြီးပါသစ္စာ။ဒုတိယကံမှာဝိသုဒ္ဓမာကြည့်ပါရဲ့။ဓမ္မဝိညာဉ်အရသာကနောက်ပတ်တော်ဝေနာပေါ်ခြင်းနာပေါ်ပါသစ္စာတွေပေါ်မှာရှိပါလား။အဲဒါမှန်ပါလား။ အဲဒီနှလုံးသားရဲ့ငြိမ်းချမ်းရေးတဲ့ဒီလိုနာသာလို့သိနေတဲ့သဘောမျိုးကိုယ်နှလုံးသားရဲ့ဆက်ကြံအာနာသာနဲ့ကိုယ်နှလုံးသားအမြင်နဲ့ပြန်လာလို့ရှိတယ်။ဟုတ်လား။မှန်ပါလား။ဘာသာမျိုးပါပါ။မှန်ပါလား။ဘုရားနာတော်ရဲ့ဒုတိယဘုရားပါဠိစာရောနာသာရ။မြန်မာလိုကဥပမာလိုက အနာဂတ်ရဲ့ဒီဆက်ရုံးရဲ့ဖြစ်တဲ့ဒီဆက်ရုံးရဲ့ဒီကိစ္စလို့
しめて、おばあれ、逆に放射だね。これで最終日だね。ああ、ちょっと風とかあれで、逆に、まあ、だから大心満が引いて、おお、そんなんだから、そんなんでさ、さてから、あの、ジネビオレでや、イエリビオレ、どこかやるまで、皆様、あの、ねえ、まあ、バレたら、ディアナジャヤロ。どさてさ、どなた、もう、だが、なむねぶれてさ。え、なるほどね、ぶれてさ。みなんだけ、みなんだけ、ジャーマンボクへ、いかないし、どうしゅうねで、どさんだし、そらべるか。それじゃあ、子供の、あんなもんが、何もないかと、あんなで、せいこせいせい、何もないかと。それで、じれじれ、みなでじれ、しゅちょかってさ。なるべじれじゃん、しゅちょかってさ。なかんべじれじゃん、しゅちょかってさ。で、あまごれせぎれじれじゃん、しゅちょかってさ。ごごまんぼれやれやね、こんでせきいきれちゃな。いきれちゃな。あな、ならせきれ、みなじょうじゃる、こんやねじれんと、たぶん、いきれちゃな、せかんじゅうだろう、みなのままにせや。こんやねじれちゃさえ、いきれでかいてる、いきれでかいてたらしい。なら、ごらせきこれ、こう、おいしいでしょ、ばあぶん。いきれちゃな、そのすみやぞが、おばとらじょうじゃんやろうね。この、なんなからや、ずりやがでんぼれる、どっかでたる、それでんかんがんぼれる、ずりやでこらかなべ。ずりやがでちいで、かいてる、ちいでどっかでたる、おそんのねんって。あんなやがくどせる、あらわじゅう、くどせる、ぐるじゃる。あくどせいこる、ぐるじゃる、ちゃうよ。こんなねじらいが、くどせいぐるが、すぐよむぐる。ならべ、こんなぐらいんじゅう。まな、こんなんじゃらごじじ。まな、こんなぐらいんじゅう。こんなんじゃらしんじゅう。まな、あれんくどせいぐるが、なねじらいが、わあるが。いじらいが、わあるが。さあ、あろうが、そらねえがね。そらなれむなぐらい、みたら、まだしてきて。大学じゃがん、見たなーろ。子供じい、子供が見たろうのね。見てくれ、なぜね、ちゃんきれいでか、めんめんね、ちゃんきれいか、じゃあ、すぐに読むべき。ああ、ちゃんとかじた。そんなことはあれか。今では、しゅうれしてきれい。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 バセザーいる。ヤフニアのナマコはバセザーをほうたら。ミヤラのナレイジャーのナマコはバレセリアとかのバレセキーペイ。ダレジューンじゃねえバーキーズ。ヘアホーネ。ヨナロンジャンネ。ネ。タイクワレ。シューン。マコザワンジューン。やどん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 何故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 何皆さんが悪いと、ああ、シンプルだが、ウィル、センタリーゴジアが、たぶん、不思議にしよう、あまり不思議にしよう、それが見ると、目で書いてあるのは、ああ、
သူကဘယ်လိုသက်သာရလို့ခေါ်တဲ့ဆရာနဲ့တွေ့ရမယ်ကွာ။မှန်ပါဗျာ။ခင်ဗျားတို့ပါခင်ဗျားတို့မှန်ပါဗျာ။ဒုတိယဘုရားသက်သာရလို့ခေါ်တဲ့ဆရာနဲ့တွေ့ရမှာကွာ။ဒါကမင်္ဂလာဒီတွေ့လို့ကသာသာဒီဘုရားနေဘုရားနာကြတဲ့အခါကျတော့ဒုတိယဘုရားဆင်းမှာပါတဲ့သတိဉာဏ်လေးပါတော့နှောင်းပေါ်မှန်ပါအံကြမ်းလိုက်တဲ့အခါကျတော့ဒုက္ခသစ္စာကြီးတွေ့တဲ့အချိန်မှာဉာဏ်ထဲမှာအမှသံလျာဝိသိကိစ္စဒိဋ္ဌိမယောဝင်းနဲ့ဒုက္ခပဲဒါရီဖြစ်တဲ့ဒုက္ခသစ္စာကြီးပဲလို့သံလျာကအမှန်ကြတဲ့အချိန်မှာဓမ္မရိကိဖြစ်တဲ့ဘောတော်ပါ့။မှန်ပါ။မဇ္ဈိမနုပါဒရမရေအင်းနံဘုရားမြေရကမှာပါတဲ့ဆရာတို့နာဝူးကြီးအောင်လို့ဒုက္ခသစ္စာနာဝူးကြီးအောင်နာဝူးခါမနာနာဝူးခါရမှာပါတဲ့ကာမနာဝူးနာဖြစ်မနာနောက်ကျတဲ့အခါကျတော့ဘုရားကိုယ်ညေကုန်ခွန်ခံကြောင်းလေး၌နှလုံးသွင်းလိုက်တဲ့အခါမှာအော်ဟောတာလည်းသိဉာဏ်နဲ့သုံးတဲ့နှလုံးသွင်းမှုနဲ့နှလုံးသွင်းတဲ့အခါကျတော့အမြင်နဲ့သိသွားတယ်မနာကိုယ်ကနေရတော့တာကတရားဟောတာဖြစ်တယ်။မှန်ပါဗျာ။ဘုရားကဉာဏ်ပြီးတော့ဖြစ်တယ်။မှန်ပါဗျာ။ဘုရားကဉာဏ်ကသာခန္ဓာ၊သံဃာနိရောဓနိဗ္ဗာန်၊သာဝတ္တနိဗ္ဗာန်ဖြစ်တဲ့ဘုရား။မှန်ပါဗျာ။ဘုရားကဉာဏ်ပြီးတော့မရှိတဲ့ဉာဏ်သင်္ကာရိဘုရားချေတာမှန်ပါဗျာ။ဒါတဲ့။ဆင်းကြရအောင်။နာသဘင်ချေနေ။ဘာလို့လဲ။နာသဘင်ချေနေတော့ဘာလို့လဲ။ဉာဏ်ဝေးရမဖြစ်။ဘာမျိုးဖြစ်ရ။ဟာ။ဘယ်ကမှဟေတုပါဘော။ဒီကံဟေတုတက်တယ်ဆိုတော့အာဟုတေသနာမျိုးတော့။ဘယ်မှာဝါရီမှာကံနောဆိုတော့ဉာဏ်သတိကကောင်းတဲ့ဘုရားရှင်ကသေဒုက္ခဖြစ်တယ်လို့မှာသစ္စာမပါပါလို့ကြည့်အာသောတာပန်မရှိဘူး။ဘာဘာဘုရားရှင်ဒါရီဘုရားရှင်။အာသူတော်မရှိဘူး။အဲဒါကဘုရားတို့နာရင်နာရဘုရားဘုရားရှင်ဖြစ်ကြတော့ဘာသာရနေတာပေါ့ကွာ။အာဒီစိတ်နဲ့ကြည့်တာပေါ့။မရှိဘူးဟန်းတဲ့စိတ်နာရတယ်မလား။အဲဒါကဘုရားဘုရားရှင်ဆိုတာဒုတိယဘုရားဖြစ်တယ်လို့ပြောတာကအသိဉာဏ်ကိုခေါ်တာ။ဉာဏ်ရတဲ့ကိုယ်တိုင်နှလုံးသွင်းရတာဒုတိယဘုရားဆိုတဲ့ကျမ်းစာမှာပြောတာ။အနာကိုမနာဒီကံကနှလုံးသွင်းရတဲ့ကာယစိတ်တွေစိတ်ဝင်လာတဲ့ဝင်လာချက်သူဉာဏ်ကရှင်းဖြစ်တဲ့ပုံ။ဒုတိယဘုရားဆိုတာသမာဓိ။ဒါအမီခေါ်တာကနေဒုတိယဘုရားကဒုက္ခကိုခေါ်တာကနေဒုက္ခနဲ့ရည်ရည်ဒုတိယဘုရားကိုခေါ်တာ။အာမေနမောင်မောင်ရဲ့အခါကျတော့ဘုရားရဲ့လိုလိုသင်္ကြန်ချပါဘုရားရဲ့ချုပ်ပါအာမေနဒုတိယဘုရားချုပ်ဘုရားရဲ့အနာရီချုပ်တော်ရမြန်မာရအာမေနဘုရားရဲ့ဒုတိယဘုရားချုပ်တော်အာအဘိဓုကနေရှိသေးတာလေဆိုတော့မနာပညာကဆိုပြီးတော့မနာပညာကိုပြောလာတဲ့အခါကျတော့မအားဘူးမြတ်ဘုရားတော်မှာလို့ဘုရားမြန်မာပြည်မှာမနာသင်ချုပ်ပြီးတော့လဲရမနာအလုပ်တော်ဘုံညာသုတိကံလဲရရမလို့မှတ်ချက်ပါ။အဲဒါမနဇင်းခြေကဘာကလေးတတိယခြေကဘာစဉ်ဘာမီခြေခါရတာ။ဒုတိယဘုံဒုက္ခသစ္စာလို့ခေါ်တာပြောတာမကြားဘူးလို့ပြောတာ။မှန်ပါဘူး။ဘုံတွေကနာရယံဖြစ်ပါ့။မှန်ပါဘူး။ခြေနဲ့မျိုးစဲရှိတယ်ဘုရားမနာရပါနဲ့ဆိုတော့မြောက်ရဲ့ရှိတယ်ပြည့်စုံရဘုရားနဲ့ဆရာမနာဒီနေ့မနာကျန်နေရတော့ဒုတိယကဒုက္ခသစ္စာနာရပြီခန္ဓာကိုယ်ဒုတိယကိုရှိကိုရှိနေတဲ့ဒုက္ခသစ္စာသိဆိုင်လို့ဘုရားရှင်ကနှလုံးသားမှာမှတ်တာနဲ့အရိယာကျန်တာမနာအဲဒီကနေတော့ဒီလိုဖြစ်ခြင်းကြောင့်ဘယ်နှကြောင့်လဲနေရင်းနေတာဘုရားအဆောကိုဒုက္ခသစ္စာလို့နာဘူးခြင်းရှိရမှာကသိနာပါမှန်ပါဗျာမိကံတော်ကိုဒုတိယဘုရားထားပြီးကနာနှလုံးသားရဲ့ခိုင်တဲ့ဩဆရာဟောနဲ့ပညာပြောနဲ့တိုက်ပါလားလို့
생각해서살아야지이거하나는아니야또맞아들었어우리아가내가됐다고나무리아나아이거랑우리아가하나고이거농군에다또가됐다아홉가를던졌어짱구아하나아니야나무리내꽃나나농군에생각해서짱구는우지야이거아하나아야아빠랑기내가래아빠리가래아빠아빠주의공부아시간에사탕나아시간에뺏어주의가나내방에구려라아나자자기계정아리이와냐냐시아무리내라우리아빠주간뺏자로야분이호차비드라
ေယခန္ဓာပါတာကိုယ်ဟာအောင်းရလေးရောရနေယခန္ဓာကြီးတစ်ခုတို့ရပြီလို့ပြောနေတာ။အဲ့ဒါပါတဲ့။အဲ့ဒါကမှလည်းကမ္ဘာတက်တာပဲ။ငြင်းပါနောက်ဘက်ကိုထုတ်ရတာမင်းနဲ့ကဘောနဲ့ရရတဲ့ကဘောလာမှာပဲငြင်းရငြင်းပါတယ်ဒါကအများတို့အားလုံးကတရားဆုံးတဲ့ပုဂ္ဂိုလ်တွေအားလုံးနည်းနည်းပုဂ္ဂိုလ်ဟိုတာမီရတဲ့အဖြစ်ရတာကွာလို့ရှင်းတယ်ကြီးနေတယ်ခင်ဗျားတို့ဘာမေးတာကွာလို့ဟောလားဒီကဘာအဲဒီကဘုံနဲ့အရွယ်ကလေးကြီးနဲ့သရရဲ့အဆင့်မှာဒုံလေးကြီးနဲ့သရနဲ့ကြီးနဲ့သရနဲ့ကြီးနဲ့ကျင်းမြတ်မှုကိုကြီးတွေပြောတာကိုလည်းခင်ဗျားတို့မှတ်အောင်လည်းကြားမယ်ဒီနရုံးပေါ်မှာဟုတ်လားအဲဒါကြောင့်ဒီနေ့ကသာသာရေကံကြည့်နေတယ်ဒါကလည်းမင်းကသစ္စာပြင်းနာကောဒုတိယကောသစ္စာပြင်းငါမင်းရနာမင်းနဲ့နှလုံးသားလို့ဘဒုက္ခသစ္စာလို့အမှန်တည်းဆိုရင်နင်းပြီးတော့မှာပဲပါဠိအာဘောရပြန်တာညာငါရောဘယ်အမှန်ကြီးပါဠိအမှန်ကပါဠိတော်မိုင်းတော့ပါဠိတော်ကတရားဆိုတော့ရင်တောင်းတာဟောတဲ့ဥစ္စာကိုရှင်းနေရောအမှန်ဟုတ်တန်တော့တယ်ဆိုတော့မောင်ကျောင်းပေါ်လာပြီဘာသာရေးရပြောရအောင်ပြောနိုင်တယ်ပြောတယ်။ဘာသာမင်းပြန်ကြည့်လို့ဘယ်ရကဘယ်နေရာမှာခေါ်ရလို့မင်းပြောတာကဘုံဘုရားဒီဒီမှလည်းဒီရင်ပြောတာ။အဲ့ဒီဒီဒီမှကသူဘာလို့ပြောတာလဲ။ဘုံပြောတာနာကိုရောပြောတယ်ဒေနာရောပြောတယ်ကုလကပြောတယ်ဟုတ်တယ်အဲ့ဒါကဒီလိုပြောတယ်ပြောရုံတော့မဟုတ်ဘူး။အဲ့ဒါလည်းလက်ရှိမနေသေးနဲ့ဒီကနာသိကြတာမင်းဉာဏ်ရည်ဘုရားကသိရဲ့ဘဒ္ဒဗံသိခြင်းသာသာဘောဓိဉာဏ်ရခြင်းသမာဓိဖြစ်ခြင်းဘယ်ကြောင့်ဖြစ်ပါလဲလို့မေးခါကြတော့ဒုတိယကဒုက္ခသစ္စာလို့ခေါ်တဲ့ပုဂ္ဂိုလ်နဲ့မင်းတို့ဟောလံကြားလို့ရမယ်မင်းတို့ဘုရားဌာနကြီးကိုဒုက္ခဌာနကြီးရဲ့အဖြစ်ကြီးကိုနောက်ဆုံးပြန်လိုက်တာတဲ့သွားလို့ရှိရင်အဲဒါဘဒ္ဒဗံသိတယ်သမာဓိကဥပါဒါယပါလေတော့ပရမသဘာဝဉာဏ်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 
တို့ကဒီကျမ်းစာလေးကဘုရားဟောတယ်ရင်းမကြောက်ဘူးတင်ပြောတယ်နေကြည့်လာကြအမေအရှင်းနဲ့ကတော့စိတ်ကြည့်လို့ဒီလိုပြောတယ်လားမှန်ပါအဲ့ဒီကျမ်းစာကြီးကတန်တော့ကစိတ်ကြည့်တယ်ဆက်ပြီးရေးတော့မှာမှန်ပါတယ်တန်းကြလားသင်ပြရည်ကိုသင်ပြရအောင်သင်ရအောင်ရမယ်ဆိုဘူးအဲ့ဒါကဘယ်လိုလဲကြာကွာလဲမင်းတို့ကသနာလုံးကိုကိုယ်တိုင်ကြည့်ကြည့်ပါကိုယ်တိုင်ကြာမှန်ပါဘယ်သင်ရမှာမှန်ပါဘယ်လိုလဲကိုယ်တိုင်ကြည့်ဘယ်လိုလဲသူကြီးကရေရှည်ကြီးကနေရလားမဟုတ်ပါဘူးမှန်ပါဘုရားမဟုတ်ဘုရားမဟုတ်ဘာဖြစ်မှန်ပါဘုရားဆက်ပြီးဘုရားဘုရားမဟုတ်ဘုရားမဟုတ်ဉာဏ်ဖြင့်ဘုရားမဟုတ်ဆိုရတာကဘယံဘူးဆိုဘယံဘူးဆိုဘယရာဆိုတဲ့ဘူတာဤဟဲ့ပါအဲဘယံဘူးဘယံဘူးဉာဏ်ဖြင့်ဆိုတော့ပါဠိနဲ့ရှေ့ရှေ့ကနဲ့နောက်ကပါဠိဘယံဘူးဆိုတာကနဲ့ဘယံဘူးဆိုတာကိုယ်တော်ကြီးပါဠိအဲ့ဒါကိုလည်းငါတွေကအမြဲရှေ့ထားပြီးပါဠိနောက်ထားလို့ဘယံဘူးဆိုတာအဲ့ဒါကိုယ်တော်ကြီးဆောင်းပါလဲနဲ့ဘုရားမြတ်ကြာကြီးပြောတာကိုခင်ဗျားတို့ကယုံကြည်တာအထူးကထားရမယ်။ဘာမှသဘောပါ့။ဒါပါ့။အဲ့ဒါတကယ်ရောတယ်ကငါတော်နေကြတယ်ဆက်လိုက်ခြင်းကခင်ဗျားတို့ဒီဘဝမှာဒီဘဝလည်းသင်ရကန်းဆုံးမှာနောက်ဘဝလည်းယဉ်ကျေးမှာပြောတာလမ်းဆုံးတယ်ဆိုတာ။ဘာမှမဟုတ်ဘူး။ဒါကဘုရားညာနဲ့ဥပါဒါဆုံးတဲ့စံမှာပေါ့တယ်။အဲ့ဒါရင်းနဲ့ပြောတာအင်းများကဒီလိုရောင်းတာပါလေဝေဒနာပုဂ္ဂိုလ်ပြောရတဲ့အတွက်အာဏာပိုင်ခြင်းနဲ့နှမင်းရဲ့ကြည့်တော့မှန်ပါဘူး။ဒီရတော့ဘာလို့ဒီရဘုရားတရားပြောတာ။ဝေဒနာမှုနဲ့တော့ဘုရားတရားဝိညာဉ်ပေါ်တယ်တော့ဘုရားဆိုတာကဘုရားတရားဆိုတာအဲဒီကံအကြီးကိုနောင်ကားရတဲ့ခိုင်ကျတော့ပြည့်ပြည့်တွေ့လို့ဘောဓဝရစ္စာကျေဘယ်နာသာတဲ့ကိုမြင်နေတဲ့အတ္တကံပြောပါလားကျန်တော့နေတော့မှန်ပါညာနဲ့ညာနဲ့ဘာသာမင်းထားတယ်ဆန်ပါဘာလို့ကြောင်ရတဲ့တရားတွေဈေးနဲ့ဈေးနဲ့ပါတယ်ဈေးနဲ့ပါလို့ကြောင်ရတဲ့တရားတွေအဲ့ဒါကြီးဒီရဘောမှာအနန္တပါတိမှန်ပါလေဆိုရယ်ဘုရားရှင်ကဘုရားရှင်ကအဲ့ဒါကအဲ့ဒီဘုရားရှင်ကလည်းဒုက္ခဒေသမှပြင်းနေတယ်လေသိကြရတဲ့အကြောင်းကိုဉာဏ်ဉာဏ်ကဒုက္ခမရှိတာကြီးပေါ်လာ။မှန်ပါဘူး။ဒါပေါ်လာ။ဒုက္ခမရှိတာပေါ်လာ။ဒါနဲ့ဒုက္ခမရှိတဲ့နေရာကိုကိုယ်နေရတယ်ကျင့်ရတော့ကျန်ဘုရားဉာဏ်ဉာဏ်ထက်တဲ့ကိုယ့်ရဲ့ထောက်တာမတန်ရတော့သေးတယ်ကံနေမှန်ပါဘူး။ဒါနဲ့ကိုယ်ပေါ်လာလေးလေးနဲ့ခန္ဓာကိုယ်ဒုက္ခမရှိတဲ့နေရာပဲ။မှန်ပါဘူး။ဒုက္ခမရှိတဲ့နေရာဘာပေါ်ကြလဲ။ဘုရားဉာဏ်ကနေရာကိုဉာဏ်မလို့ပြောရင်ဒုက္ခပဲ။ဉာဏ်မလို့ပြောရင်ဒုက္ခပဲ။အဘိဓမ္မာရဏရဲ့ဉာဏ်ဉာဏ်ရောက်ပြီလို့ရှိပါမယ်။မှန်ပါဘူး။ဒုတိယအတွက်လည်းမပြောရှိမှမလို့ဒုတိယအတွက်အကြောင်းသားနေတယ်လို့လည်းမသိဘူး။မှန်ပါဘူး။အဲ့ဒါကိုရှင်းတယ်။အဲ့ဒါဒုတိယအတွက်လည်းတော့မသိဘူး။ဒုတိယအတွက်လည်းတော့သိ။မှန်ပါဘူး။ဒုတိယအတွက်ကမလို့ခြင်းနဲ့ခြင်းနဲ့မလဲခြင်းနဲ့ဒုက္ခပိုင်းနေနေဒုတိယအတွက်ကိုသိနေတယ်လေ။ဉာဏ်ဘုရားပြန်သွားရင်လည်းတော့ကြည့်ရတယ်။အမေကလည်းကျွန်တော်ဘုရားတရားနာမသိ။ဘာသာမီရောတဲ့တရားနာမသိ။ဘယ်ကလာကြည့်။ဘာသာ။ဘာ။ဘာသာတရားကြည့်။အဲ့တော့ကဓမ္မတွေဘာလို့ကြည့်နေလဲ။တရားကြည့်။တရားကြည့်။ဘုရားဝါရမီကြီးကြီးတွေကြီးနေ။ဘာသာ။ဘုရားဝါရမီကြီးကြီးနေ။သိက္ခာန်ရဲ့ဘာသာ။အမှန်ကြည့်တော့ဘာကွန်နမလို့ဒီလိုနေလို့နေလို့မရဘူး။ဘာဘောဓမဏေဘောဓသနာနဲ့ပြောရတယ်။ဘာသာဒီလိုပြည့်ပြည့်ပဲ။ဒီလိုဘုရားမနာလို့နေတော့ဘာနဲ့ဆိုလဲ။ဘုရားမနာဘူး။အဲခါရတယ်ဗျာ။အကြောင်းကြီးလာတာတဲ့။ဒါပေမဲ့ဒါနဲ့ရှင်မင်းကိုပြန်ပြောပါဦး။ဘုရားကဒီနေရာမှာချုပ်သွားလိုက်မယ်လို့တော့မသိရဘူး။ဘုရားနဲ့ဓမ္မသိတာလည်းဒုက္ခအညာနာ။ဘာသာမြေရတဲ့ဓမ္မကြီးရကလည်းမြေရမြေရတဲ့ပုဂ္ဂိုလ်အမြန်နာဝင်ဘုရားနဲ့ရှင်ပြန်သွားတော့
ပေါ်ကြတာပေါ်တာနေကြည့်ဘုရားရှင်ကိုယ်ကနေကြည့်တော့ဒီကရလို့လည်းပါတော့တိုင်းလူကြီးပြောတယ်။မှန်ပါပါဘုရား။မှန်ပါ။ဒီကတိုင်းလူကြီးပြောရင်လည်းမဟုတ်ဘူး။ဒီကတော့ပါတော့ဘုရား။တိုင်းလူကြီးပြောရလို့ဆိုတာကမှန်ပါပါ။အဲ့ဒါကြီးလား။ကျွန်မနာတော်လာပြီးအောင်မြင်တော့မှန်ပါပါ။ဟောလာပေါ်ရင်ဒုတိယတော့ကိုအနန္တဝါရှိဒုတိယတော့မသိရဘူးမသိကြီးကြီးတယ်။ဟုတ်ပြီဒီတော့ပါတယ်အဝိညာဉ်နဲ့ကြီးပါဟုတ်လားမှန်ပါမသိကြီးတယ်မသိတော့လည်းအင်္ဂါပြတာများများလိုရတော့ကြီးတယ်ဒီရတဲ့ကားတွေကအကြီးကဲတာကဘုမကြီးများတွေကြီးတယ်။တခြားကပြောဆိုပြီးလို့ရတာ။အဲ့ဒါကားတွေကဝိရိယသင်္ခါရမယ်။မကြီးလို့အင်းဘုံလေးရ။မကြီးတဲ့ပုဂ္ဂိုလ်ကြီးကာယသမီးဇူဝိုင်းအလုံးနဲ့သင်္ခုံမရတဲ့ဆိုပြန်။မကြီးတဲ့ကဝိညာဉ်။ကာယသမီးဇူဝိုင်းလိုရတဲ့သင်္ခါရ။ဒါတော့အဲ့ဒါပြည်လေဘုရားတို့ကတည်းကပြောရတယ်။မှန်ပါဗျာ။ဘုရားကတော့ဘုရားကတော့ခဏလေးပါလာ။မှန်ပါဗျာ။အဲဒီနေ့ကစကြည့်အောင်ပြောရအောင်မေ။မှန်ပါဗျာ။ဘုရားကတော့ပါတယ်။သုခရပါဗျာ။အဲဘုရားကဆိုတော့ဘယ်လိုလုံးလဲလဲကျင်တယ်။အဲဒီတော့အဲခဏလေးခဏငါပါလာ။ဒီကနေ့ကတော့ဉာဏ်နဲ့ရှိတဲ့ကတည်းကဒီကုသိုလ်ရှိတဲ့ကဘာရလို့တွေ့ရမလဲ။သုခရပါဗျာ။အဲဒါကနာသရနဲ့ကိုဉာဏ်တွေ့တယ်အဲ့ဒီတော့ဒုက္ခသစ္စာတွေ့ပါမှန်ပါ။ဉာဏ်ရတဲ့ကောင်ဘောဓဘောဓဉာဏ်ရတာကဘောဓဉာဏ်တွေ့တာမှန်။အဲ့ဒုက္ခနဲ့ရတာဒီမှန်ပါ။အဲ့ဒါအမှန်တရားတော့ဓမ္မတွေကလည်းဒုက္ခရဲ့မှန်ပါ။ဘုရားရောင်းမှာဆိုတာဒုက္ခသစ္စာတွေ့တယ်ဆိုတော့မဂ္ဂသစ္စာနဲ့ဉာဏ်ရသစ္စာနဲ့ခင်ဗျားတို့ခေါ်လို့မှန်ပါ။ဒုက္ခသစ္စာကဘာသစ္စာလဲဒီလိုပါပဲ။ဒီဘုရားရဲ့ကျုပ်ရဲ့ဉာဏ်ကအဲဒီကုမ္မအသက်ဆံတာကမှဓမ္မရဲ့ဒုက္ခဉာဏ်လားဒုက္ခမျိုးရဲ့ဉာဏ်လားဘုရားရဲ့ဉာဏ်ဒုက္ခမျိုးရဲ့ဉာဏ်လားဒုက္ခချုပ်တာသူသိသွားပြီ။ဟုတ်လားမှန်ပါဒုက္ခမျိုးရဲ့လူရာရဉာဏ်လားတဲ့ဒုက္ခချုပ်တာကိုသိတယ်သိတယ်သူသိတာပြီ။ဟုတ်လားမှန်ပါအဲ့ဒါနဲ့ကြည့်တယ်ဟုတ်လားဘုရားကတော့နိုင်တော့ဝေဒနာတော်ကဝေဒနာတော်ဘောရုံတန်တဲ့ဖြစ်မှုဖြစ်ခြင်းအမှားရဲ့ဝေဒနာဘုရားမှာခင်ဗျားတို့ဘာမှာလဲကြီးတာပေါ့ဗျာအမှုရဲ့တဲ့ဒုက္ခတွေအမှုရဲ့တဲ့ဒုက္ခတွေနဲ့ကြီးခါနာမြေရာမြေကအဲ့ကိုပါရဲ့မပါဘူးမပါဘူးမြေရာကဲနာနဲ့ပါတယ်ဘာလို့ဒီနေ့ကပါလဲမှန်ဒီနေ့ကပါလဲဒုတိယဘုရားကသစ္စာရေတို့ဟုတ်ပါဘူးဟုတ်ပါဘူးသစ္စာရေနာရတယ်ဟုတ်လားကဲဘုရားကိုပြန်ကြည့်ကြတာနှောင်းမိုက်တဲ့အခါကျတော့ဒုတိယဘုရားမှာလည်းရှိတယ်မရှိဘူးအကောမှာတော့တခြားတော့လည်းရှိတယ်မရှိဘူးမှန်ပါတယ်မှန်ဒါလည်းရတယ်ဒါလည်းဒီနေရာကတည်းကဒီနေရာကတည်းကလည်းငါတို့ရှိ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 ပြီးသွားတဲ့အခါကျတော့ဘုရားရဲ့တန်ခိုင်နိုင်နိုင်ရှိတယ်။ဟာအမှန်တရားသိသွားတဲ့အခါကျတော့အသိဉာဏ်ကရှိတယ်။ဟာသိရတဲ့အခါကျတော့အသိဉာဏ်ရှိတဲ့အခါကျတော့ဘုရားကမရှိတော့ဘုရားကဘုရားကဘာလဲ။ဘယ်နေလဲဆိုတော့ဟာဘုရားကိုဆိုင်နိုင်နိုင်သိတဲ့အခါကျတော့ဒုက္ခဉာဏ်များလာတာနဲ့ပဲဒုက္ခဉာဏ်များပုဗ္ဗံတော်ပေါ်လာတာနဲ့ပဲဘုရားမျိုးရဲ့ဉာဏ်ကလက်ပါလိုက်ဘုရားဒုက္ခဉာဏ်ကတင်းနံပါဒုက္ခရှိနေတယ်အဲဒီကိစ္စများလာတော့ဉာဏ်မျိုးကြောင့်မလို့မှတ်ရတာဒုက္ခမျိုးရဲ့ဉာဏ်ကဘာကျန်ကျေနပ်ပါတယ်ဘုရားဉာဏ်ကဘုရားဉာဏ်ကဒုက္ခကြီးတဲ့ဉာဏ်ကြီးတာကျေပါရတယ်လို့ကျက်ပါလေဆိုတဲ့အခါကျတော့ဒုက္ခရှိသွားတော့ဉာဏ်ကဒုက္ခမျိုးတွေလည်းဒုက္ခဉာဏ်ကြီးဒုက္ခမျိုးတွေဉာဏ်လာပါလားဒီဉာဏ်ကဘာကြောင့်လဲနာကြည့်နေတဲ့ခမမိုင်းကြရအောင်လို့ဘာလို့ပါရုံနဲ့ပါရတော်ပြောလို့လဲကျမ်းမင်းတို့ဇဝင်းကြတဲ့ခါကျတော့ရှင်နေခင်ဗျားဒီလိုပဲကြည့်ရုံနဲ့
တရားကိုယ်တိုင်ကျောင်းတိုင်ကျောင်းတိုင်ကျုပ်ကိုရှင်းနေတော့ကျောင်းသားတွေကကျုပ်ကတော့အကျောင်းထုတ်တော့ကျောင်းထုတ်တော့ဘုရားကဘယ်နည်းရှိဟောမလို့ဘာသာအရောကံရတဲ့ကျောင်းတွေကဘုဒ္ဓဉာဏ်နဲ့တူလို့ဆိုရင်ဘာသာဟုတ်လားဘာသာတရားဉာဏ်နဲ့ဥပ္ပါညာရရင်ပါဖြစ်နိုင်ခြင်းရတယ်ကျုပ်နေတော့ဗာညာနဲ့ဘုဒ္ဓဉာဏ်နဲ့ဘုဒ္ဓဉာဏ်နဲ့လည်းလုပ်ပြီးဟောငါရသတိနဲ့ဗရသတိနဲ့လည်းဒီလိုရှိနေတာကဒုက္ခပြင်းနေလားဒုက္ခပြင်းနေတော့ညီမတို့ပြောတာကဖြစ်တဲ့ရှိနေတယ်ဆိုတာပါဠိလိုကောင်းလိုက်တော့ဒုက္ခပြင်းနေတယ်ဒုက္ခဉာဏ်နဲ့ဒုက္ခဒုက္ခပြင်းနေဉာဏ်နဲ့ပြည့်တယ်ညာလို့ပြောတယ်ဆိုတော့ကြာဘောညာဝကျေးဇူးလိုက်တော့ဒုက္ခရှိတယ်တဲ့ဆိုပြီးတော့ကနေဒီလိုဉာဏ်ဉာဏ်နဲ့ဆိုင်ကိုင်းနေတာပဲဆိုတော့ဒုက္ခကိုရှင်းလားဒီလိုနေကြရတာကဘာလို့ဉာဏ်လဲ။ဒုက္ခရဲ့ဉာဏ်ကိုသိတာပါပဲ။ဒီပန်းနေရတာတော့ဘုရားဘုရားဉာဏ်နဲ့ကြားလိုက်တဲ့ရင်းကျက်လာတာနဲ့ဒုက္ခရဲ့ဉာဏ်နဲ့ဆိုတဲ့အပြည့်ဝင်တယ်။ဘာလို့လဲ။ဒါကလည်းဘာရင်ကျက်ကိုရင်းကြည့်တယ်။ဘုရားဉာဏ်နဲ့ရင်းကျက်တော့ဘုရားဒီပန်းလေးကိုဉာဏ်လိုက်ပါ။ဟုတ်လား။ဘယ်နည်းရည်ရလောကနေရာရဲ့ဉာဏ်မှာဟာသွားကြအောင်ဒီလိုမျိုးစေတနာပါတဲ့ဒုက္ခရဲ့ဉာဏ်ကမရဖြစ်တဲ့ဘာသာစိတ်ကဖြစ်ပြီးဒီကနေ့မဒုက္ခဉာဏ်ကမဘောရဘောရစိတ်တွေကပါရင်ဒုက္ခဆိုတဲ့ဒီကကဉာဏ်ပါတဲ့ဒုက္ခဉာဏ်ကမဘယ်လိုလဲကဒုက္ခကံမှန်တယ်ဆိုနေတော့လည်းရင်းနဲ့ပဲဘုန်းကြီးချုပ်ကြည့်ရတယ်။ဒုက္ခမျိုးရဉာဏ်ဉာဏ်နဲ့ဉာဏ်ရင်းနဲ့ရပါဒုက္ခမျိုးရဉာဏ်နဲ့ဘောရဟောရယ်ကျင့်ကြံတာဒုက္ခမျိုးကျင့်ကြံရဆုံးတဲ့အခါကျတော့ဒီလိုဒုက္ခကြည့်ရတယ်။အဲ့ဒါမဟာဝိဇ္ဇာမျိုးနဲ့ဘောရမဟာဘုရားဘာတော့ကယုံနေနဲ့ဘုရားကျောင်းမေရနေတော့ဓမ္မစကြာမှာဒုက္ခဉာဏ်နဲ့ဒုက္ခနိရောဓဉာဏ်နဲ့ဒုက္ခသမုဒိဉာဏ်နဲ့ဒုက္ခနိရောဓဂามိဉာဏ်နဲ့ဆိုတော့ဘယ်လိုလုပ်ပြီးတော့ဘာသာရေးရောမှာဒုက္ခဉာဏ်နဲ့ဘာသာဘာသာရေးရောမှာဒုက္ခဉာဏ်နဲ့ဒုက္ခဉာဏ်နဲ့လည်းရှင်းတယ်နောက်ကမြင့်ရတယ်ဆိုပေပြီးသားနဲ့ပေပြန်တယ်အဲပေပြန်တယ်ခုအခုလုပ်လို့ပေရတာဒုက္ခဉာဏ်နဲ့လုပ်ရင်ပါသွားတာဒုက္ခဉာဏ်နဲ့လုပ်ရင်ပါသွားတာအဲဒါကြောင့်ဒါရကဲကျန်ဒီကောင်းပြောလိုက်တယ်ဆိုရင်အမြဲတမ်းပါရင်ပါလာတယ်ကျန်ကျန်နဲ့ပါရင်ပါလာတယ်ဒါကကျန်ဖို့ပေါ်တာပဲဒါကကျန်တဲ့ကိုရပါမှာပါလာမှာကျန်ကျန်ပြီးတော့မှဆိုရင်ကျန်သေးရောပါမှာပါလာဒီလိုကိုယ်လုံးကြောင့်ရတဲ့ပါတယ်။နောက်ကကြံတဲ့ခွေရတယ်။ဟာဒီမှာဒုက္ခဉာဏ်အနန္တခုလုံးလေးကိုကျင့်တယ်။ဒုက္ခမှုရဲ့ဉာဏ်အပြည့်တော့ပါတယ်ပါတော့။ဟုတ်လား။ဟုတ်လား။ဒုက္ခရောဓမ္မင်းကြီးရဲ့ဉာဏ်နဲ့ပါတော့ပဲ။နောက်ချုပ်သွားတဲ့အခါကျတော့ဘယ်နဲ့ဆက်ရမလဲ။ဒုက္ခရောဓမ္မင်းကြီးရဲ့ဉာဏ်နဲ့ပါတယ်။ဟုတ်လား။ဟုတ်လား။ဒါလည်းဘုရားဟောတာ။ဒါကသုံးရတာ။အဲဒီမှာသစ္စာတရားနာမှုဘုရားနာမှုဟောတာ။ဟုတ်လား။ဒါမဟုတ်နဲ့တဲ့ဟောတဲ့အခါကျတော့ဘုရားမျိုးရဲ့ဉာဏ်တော်ကိုသိနိုင်ရဲ့သိနိုင်ရမယ်ဆိုတာ။ဟုတ်လား။သိနိုင်ရတဲ့ဘုရားကြီးတွေကအကြီးကြီးတွေ။ဘုရားနာမနဲ့လည်းတို့ကြည့်ရဘူး။ဟုတ်လား။ဘုရားတရားနဲ့ရတာဒုက္ခရှိသေးတယ်။ရှိတော့ရှိတော့ဘုရားဘုရားမျိုးရဲ့ဉာဏ်နဲ့ဟောတာ။ဒါဖြင့်သစ္စာတရားနာမှုသစ္စာတရားကိုနှလုံးသွင်းမှုတဲ့ပြည်ရပဲဒီကဉာဏ်နဲ့ဟောတာဟုတ်လားဘောပါမှန်ပါဘာသာသိနေရကြဝိညာဉ်ကိုသိပြီးတော့ကြာမှန်လားဒီကဉာဏ်တော့ကဒီလိုရညာဒါကြီးလေတရားတော်ဉာဏ်နဲ့ပါလို့တဲ့ဒီလိုမျိုးပါလေဒီကဉာဏ်ကိုပဲမှန်လားဒုက္ခဉာဏ်ကိစ္စဉာဏ်ရင်ပါလာလို့ဒုက္ခဉာဏ်နဲ့ပေါ့ဒုက္ခနေရာရဲ့ဉာဏ်လာမှာပဲဆိုတော့ဒီသဘောလားမှန်ပါဘူး။ဒါကြောင့်ငါတို့ဒုက္ခဖြစ်ကြလားလို့ကျောင်းညာမေးတာကဒုက္ခနေရာရဲ့ဉာဏ်ဖြစ်ပါလားမေးတာမှန်ပါဘူး။ဟမ်မှန်ပါဘူး။
ဒီလိုဖြစ်ဖြစ်အရှိပါသေးတယ်ဗျာဖြစ်ဖြစ်ပဲမြန်မာပြည်ကအပြုလုပ်ရှင်ညာနိုင်ကြည့်ရတာဆရာလက်ရှင်ညာနိုင်ပြီးတော့ဟောတဲ့တစ်ချက်ညာပါကြမ်းဆရာရှင်ရပါကြောင်ဗျာကဘုရားမှာတော့ဟောရတယ်ဗျာလက်ရှိကြောင်းဘုရားရှင်မှာဘုရားရှင်ဘုရားညာရှိတာတော့နော်မိုင်းနိုင်လိုက်ရတယ်နာရတာနဲ့ဒုရဝေရတာသူကမြင်ရတာသူကမြင်တာကဘောင်းမြန်နိုင်လားပြေကျွနိုင်လားဘုရားနဲ့ကြီးတွေသွားမင်းနာနဲ့ဒီခက်တဲ့ကောင်တွေမင်းမနေပါနဲ့ကအာဇာသာသနာတော်မှာဉာဏ်ဝိဇ္ဇာကိုဉာဏ်နဲ့ကြည့်ရတာလောကီကာလသရမန္တရာနာရဏယန္တလို့ရှင်လို့ရှင်ဖြင့်ဒုက္ခဉာဏ်ပြီးဒုက္ခနိရောဓဉာဏ်လာတာလို့ပေါ့မှန်ပါရဲ့ဘုရားဘုရားအဲ့ဒါကဒီနေ့ဒီအားဖြင့်ဆိုတော့ဥစ္စာနဲ့ဒီနေ့ခုနဲ့တည်ရပါတယ်။အမှန်ပါဘုရားလို့ဆိုတာတရားကြီးပြည့်နေပြီ။အမှန်ပါအများကြီးပြောရမယ်။အဲ့မှန်ပါဒီနေ့ခုပဲရှိတယ်။အမှန်ပါဘုရားကဒုက္ခသစ္စာကိုဒုတိယပေါ်ကိုလည်းလည်းလည်းသွားနိုင်လို့ရတာအမှန်ပါဒီရကောသနာလို့ခန္ဓာဖြစ်မှန်သိနေတဲ့မြဲလို့ဉာဏ်ကဒုက္ခသစ္စာကိုသိရတဲ့စံနဲ့မှာသနာလို့တောက်ပါလားမှန်ပါဘူး။ဒါကြောင့်ဒုက္ခသစ္စာကိုဒုတိယဘောကိုခံနိုင်ဖို့မှန်ပါဘူး။ဒါကြောင့်ဒုတိယဘောဒုက္ခသစ္စာကိုဉာဏ်ကိုဉာဏ်ကြောင့်ဖြစ်ဖို့မှန်ပါဘူး။ဒီနှစ်ခုကျတဲ့ဉာဏ်ဘောကံကြည်တာပဲလို့ပြောရအောင်သိရတဲ့စံမှန်ပါဘူး။ရကြတာဒါဒုက္ခနဲ့ဒီလိုတိုက်တာဘုရားရေလားဘုရားဘုရားဉာဏ်နဲ့မှလည်းဒီဆုဘုရားဉာဏ်နဲ့ဉာဏ်နဲ့ဒီဆုဒီဆုနဲ့ဒီနဲ့ဉာဏ်တော့ဘုရားဉာဏ်နဲ့မှတော့ဒီကဒုက္ခဒေသမချုပ်ချင်ပြီးတဲ့ဉာဏ်ဘုရားဘာကြောင့်ဘုရားဖြစ်ကြည်ဒီကမဲ့ဘုရားနော်ဘာလို့ဉာဏ်ကြတာဒီကဖြစ်ကြမယ်ရှင်ဒီကမဲ့ဘုရားဒုက္ခဉာဏ်ဉာဏ်ဘုရားဟုတ်လားအဲ့ဒီတိုင်းကညာတို့မင်းတို့ကြိုက်ကြတဲ့ခြေရင်းဆိုတာအဆုံးနဲ့ဆက်ရှင်ပြန်ဒီကောင်မင်းရှင်းပြရအောင်ဟုတ်လားမရှင်းပြရအောင်ဟုတ်လားသူ့ရဲ့ဉာဏ်ကညာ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 မနာဒီနေ့သံဃာနဲ့တက်ပြန်မနာဒါရဗန္နာဟောဆိုလို့ဆိုရခြင်းဖြင့်ပန္နဝါရီတော်သူတိမာတော်မှာတက်ချက်ပေါ်တယ်မနာမာဝေရဏတော်မှာဒီနေ့ဟောရမာဝေရဏတော်မှာတက်ချက်ပေါ်တယ်ရှင်မေဒီဘုရားရှင်ဘုရားမေတ္တာမနာမနာလို့မနာမနာဘုရားအဲ့ဒါကြောင့်နောက်ကတရားတော်မှာတရားမှာသုံးတယ်တရားမှာဉာဏ်နာမင်းနဲ့ဘုရားဉာဏ်နဲ့ဆွေးနွေးခြင်းသာကတဲ့ဉာဏ်မှာတော့လားမှန်ပါဘူးဟုတ်လားမှန်ပါဘူးဘုရားဉာဏ်နဲ့ဆွေးနွေးခြင်းသိရပါတော့တယ်သင်္ကန်းတို့ဒီကရမှန်ပါဘူးဘုရားနဲ့ဒုက္ခသစ္စာအဖြစ်ဖြစ်သွားတဲ့အခါကျတော့ဘုရားဘုရားဒုက္ခသစ္စာအဖြစ်ဖြစ်ဆိုတဲ့အနေနဲ့ဒုက္ခချူမှန်ပါတယ်ဒုက္ခသံဃာပါကြတာမှန်ပါဘူးအနာရောဂါဘယ်နဲ့ဆိုရဒုက္ခနိရောဓဉာဏ်ဆိုတာမိုက်ဆိုင်သွားပြီးပြီးတယ်ဒုက္ခနိရောဓကိုသူမြင်နေတယ်ဒုက္ခနိရောဓကိုမက်ကမြင်သွားပြီးဟုတ်ပါပါနေကြပြီတဲ့ဒါပြန်ဘုန်းကြီးတို့အရင်နာဘုရားကိုပြည်မှာပါတယ်ဉာဏ်ဘုရားဝရဏသုံးပါဟောတော့ဉာဏ်ဉာဏ်ဟောပါအဲ့ဒါအမှတ်တမ်းလေးရိပ်နေတယ်တဲ့ဒီကဥမ္မာဒါနလို့ဥမ္မာလို့ဒါနလို့ပြောကြောင်းဒါနလို့သုဒ္ဓံဉာဏ်လို့ဆိုသုဒ္ဓံဉာဏ်ဒုက္ခဉာဏ်ရဲ့ဉာဏ်နဲ့ရောက်ချင်လို့မာဆိုဒါနလို့မာဒါနလို့ဒါပဲဆံလို့ဥမ္မာလို့ဉာဏ်ကိုရည်ရမယ်ကြည့်တော့သုဒ္ဓံဉာဏ်ဉာဏ်နဲ့ရောက်ချင်လို့ဟုတ်လားမာဒီနေ့ရေကြီးဝင်းဝိဒါပွဲအောက်ကြီးနေကြတယ်ဆဲကျုံးမှာဘုရားရှင်ကဘုရားရှင်ကဉာဏ်နဲ့ဝိညာဉ်မှန်ဘုရားရှင်ကဘုရားရှင်ကဘုရားရှင်ကမနာရဘူးမှန်ဘုရားရှင်ကရဲ့ဆုံးဖြတ်ချက်မကြသေးဘူးလို့ဘုရားဝိဟောကြောင့်ရှင်းတယ်မှန်ဘုရားဘုရားရှင်ကအဲ့ဒါကိုဒေတာလက်ပရိသတ်တော်ကပြောမှာဝိဟန်းတယ်မှန်ဒီကံဒါနနဲ့ဒုက္ခသုတ္တဉာဏ်နဲ့ဝဲလို့ရတယ်မှန်ပါဘူး။ဟုတ်လို့ဆိုတော့ဒါပြန်ဟန်းမှန်ပါ
ညံပါဝင်တဲ့ဓမ္မတဲ့ကညံပြီးတော့ပြန်ဆန်းတယ်ဟုတ်လားသစ္စာမျိုးမျိုးကညံပါရလားဟုတ်ပါဘူးဘုရားရဲ့ဝိဒါနဲ့လည်းညံပါရတယ်ဟုတ်ဆင်းရဲဘယ်ကနေပြည့်ကြလာกว่าကျားဘောရုံကြီးလာတယ်။အမှန်မှန်လေးပြ။အမှန်မှန်တယ်ဆိုရင်တော့ဒီမှာလေးလည်းမှတ်ရမှတ်တမ်းပါ။အားကျွန်တော်ဒီလိုမျိုးပြောတော့မယ်။ကျွန်တော်ရဲ့ဒီစိတ်ကိုကြီးကြီးမရောက်လာဘူးသင်သွားလို့။အာမှန်တယ်ကြားနေရတော့မတဲရရဒုက္ခဉာဏ်နာနာမရှိ။ဒုက္ခမျိုးတွေဒုက္ခဉာဏ်နာမှမရှိဘဲနဲ့ဥညာမှာဆိုဒုက္ခမျိုးတွေဉာဏ်နာကာမ။ဒါကြောင့်ကျွန်တော်မှလည်းမတွေ့မှာမဟုတ်ဘူး။ဘယ်တယ်ဒီကဘုရားရှင်ရဲ့နိဗ္ဗာန်ကိုဘာဝိမန္တဇာနာရှင်ကြီးသိလိုက်ရှင်ကြီးတို့ဘောဇဉ်နိုင်ကျော်ဆိုတဲ့နိုင်ကိုမာရယုံကြည်ရှိအောင်ဘုဒ္ဓဉာဏ်နဲ့ဒီကောင်ကဘန္ဓုကံတွေရဲ့ဉာဏ်ကတော့ဝိဉာဏ်လေးကပဲဆိုတော့ဘာသာရှင်ရဲ့ဝိဉာဏ်ရဲ့အခွင့်အရေးတွေကဟုတ်လားအဲဒီဉာဏ်မှာဇာတိကံကြီးတွေလည်းရှိသေးတယ်ဘုဒ္ဓဉာဏ်ကြီးတွေကလည်းနေကြတော့ဘုရားမသိခင်တုန်းကတော့ညာမောလို့ကဒီကံကျိုးလို့တဲ့ကျန်တော့ဘယ်လိုလဲညာဆုံးပါပဲဘုရားရှင်ကျောင်းဆုံးမှာပါလားဘုရားဒီပါရိယကျေတော့ဒီရှင်းရှင်းကျေတော့မှာဘုရားရှင်ပါလားဘုရားဆုံးနေညာနာရောက်ပါမေးပြရောပါဘယ်တို့ညာနာလာမယ်တို့ညာနာမင်းမှာပါလဲရမှာလားဘုရားရှင်လည်းအဲမင်းဘယ်လိုလုပ်ရမလဲဘောတရားဒါနဲ့လို့ကြာလေဒုက္ခမျိုးတွေညာငန်းကြတယ်ဟာသူမေးပြီဘာသာကျန်ကိုမေးပြီဒါရဲ့ဉာဏ်နဲ့ဓာတ်ပြမှာဟာဒါလည်းသူကဒုက္ခမျိုးတွေညာဒီကထားနေတဲ့ကိုယ်ပြောတယ်ဘုရားတော်ပြန်မှန်တယ်ညာဒီကြီးနဲ့အဲဒီကနေသွားလိုက်ဆိုင်ကြည့်ရမယ်ဒါတဖြစ်တော့ဒါရောက်ပြန်မှန်တယ်ဟာဒါကလည်းသိကြပြီလေမကြီးအောင်လည်းတော့ဘယ်လိုပဲရှိပါရဲ့ဒီလိုပြင်ရတယ်ဒီထိုင်ရပြီးတော့ဒါကကြီးလာလို့ဘုရားနဲ့နေနိုင်အောင်လို့အောင်းမယ်ဟုတ်လားတော်ရင်ညာနာလည်းကိုမောလာပြီးဟုတ်လားဘုရားမလားဘုရားမလို့ရအမှန်ဒီလိုမျိုးဘယ်လိုကောင်းကြီးကောင်းရှိနေလဲဘယ်ရအောင်ငမရနဲ့ရှိရှိနဲ့နင်းရဘဝလုံးနေရတဲ့ပြည့်ကြံတော့လည်းအခုဒီမှာရအောင်လို့ပြောတာ။ဒီနာရုံးပါလေဥပါရမ။ဟုတ်ရဲ့။အဲဒီဒုက္ခဉာဏ်နဲ့ရောက်ပါလာမျိုး။ဒါကဘာလဲ။ဒီလိုဝိဉာဉ်တက်တဲ့ဆုံးဖြတ်ချက်။အဲဒါကဒီဓမ္မတွေဒီနေ့ဒုက္ခဉာဏ်နာမှုနဲ့မှဒုက္ခမျိုးရဲ့ဉာဏ်နဲ့လောက်ပါလေ။ပါလား။နော်။ဒုက္ခဉာဏ်နာမှုနဲ့ရဒုက္ခမျိုးရဲ့ဉာဏ်နဲ့။ဒါကလည်းဒုက္ခဉာဏ်သွားမိတာဘုရားကပယ်ရလို့ဝိဉာဉ်တက်ပါရနာရဒုက္ခရဒုက္ခရရဲ့ဉာဏ်ငန်းကိုအဝိညာဉ်ကြီးကြီးမှန်ပင်ရအောင်ဘုရားမြတ်ကြီးကသမထရအောင်ဘုရားကြီးကအဲဘုရားရဏကမှာဒုက္ခဉာဏ်ငန်းသားနေမှန်ဘုရားရဏဉာဏ်ငန်းမှာဒုက္ခဉာဏ်ငန်းသားရှိရဲ့မှန်ပါတဲ့သာဘုရားရဏဘုရားသိတာကဉာဏ်မလုံးလားဘုရားအဲ့ဒါဒုက္ခဉာဏ်ဉာဏ်ဒီမှာဘောလုံးကတော့ဒီပြညာနဲ့ရှင်းသွားပြီ။ဒါကြည့်ပါများတော့ဉာဏ်မလို့ဉာဏ်မလို့ပါနေတယ်။ဘုရားနိဗ္ဗာန်ဉာဏ်နဲ့ဆိုတော့ဒုက္ခမျိုးဒုက္ခဉာဏ်နဲ့ရှင်းသွားရှိမှဒုက္ခမျိုးရဲ့ဉာဏ်နဲ့တော့ပါလိုက်။ဘုရားကလည်းသင်္ခါရနဲ့ဉာဏ်ရောနိဗ္ဗာန်ဉာဏ်စကားကြီးပါလား။ဉာဏ်မကြီးလား။ဒီမှာဉာဏ်နဲ့ဉာဏ်နိုင်ရတာဉာဏ်နဲ့ဉာဏ်နဲ့ဉာဏ်နဲ့ဆိုတာဉာဏ်ကြီးတာဘုရားမသိဘူးဘာပါလဲဒါတော့ဉာဏ်ကလည်းဉာဏ်ကြီးဖို့ပဲသိရတယ်ကာယကံဝိကံလုံဖို့ပဲဉာဏ်မှမပါဘူးဘာလဲဘုရားရဲ့ဉာဏ်ကြီးဖို့ပဲဉာဏ်ကြီးတယ်ကွာဘုရားဉာဏ်နဲ့ကိုယ်ပါလားဒါရဲ့ဘာလဲရောဘုရားကတော့ဉာဏ်ကြီးတာကမှားတယ်ဒုက္ခဉာဏ်နဲ့ဝိအပိမနာဝိရကဲအနည်းဆုံးကတော့ဉာဏ်ကိုယ်ပြင်နေတဲ့ဉာဏ်ကမှာဒုက္ခဉာဏ်ပါလားရမလားဒီကျင်းနေတဲ့ဉာဏ်ကမှာဒုက္ခဉာဏ်ဒုက္ခဉာဏ်ဆိုတော့အေးကြလားအေးကြပါဘယ်ကနေဒ
ဒုက္ခဉာဏ်နိုင်ရှိမှာပါလေဒုက္ခနေရဲ့ဉာဏ်နဲ့ပတ်လိုက်ပါဘာဒုက္ခဉာဏ်နဲ့ဒီကောဉာဏ်ဘာဒုက္ခနေရဲ့ဉာဏ်နဲ့မိုက်တယ်ကံကြေကံဒုက္ခဉာဏ်နဲ့နားရတယ်နားရတဲ့ကျင့်ဉာဏ်ပညာနဲ့နားရတယ်အဲဒီကံများလာတဲ့ကောင်ဖြစ်တယ်ဘုရားဉာဏ်ကိုရရှိမှာပါအကျုပ်ကလည်းခေါ်ရတာဉာဏ်ရဲ့တက်ကျုပ်ကအာမေယူနေတာဒီလိုကျေတာအမေဝိရသနာပဲဖြစ်ဖြစ်ဆိုရင်ဉာဏ်တော့မတွေ့ရဘူးဒုက္ခဉာဏ်ဉာဏ်ရောက်ပါအာဘောပါရအာဒီရောက်ပြီ။နိဂရိနဲ့ကျွန်တော်ကတောင်းနဲ့မြောက်ပြန်ကြတယ်။ဘယ်လိုလဲလို့ပြောတာ။ဘယ်လိုလဲလဲဒါမျိုးတော့ဟုတ်ကဲ့။ဟုတ်ပါလား။ဘယ်လိုလဲဘုရားကုံသူကပန်း။ညာမှာပန်းနေဆိုတော့တောင်းနေတဲ့ပန်း။အဲဒါကျားတဲ့ဆရာကဘယ်လိုမလဲနဲ့ပြောတာမဟုတ်ဘူး။ဝိရောကျောင်းနဲ့နေပါကြတယ်။နေရောကျောင်းနဲ့မကြဘူး။ဟုတ်ကဲ့။အနာရောဂါကိုရောက်ရမှာဆိုတော့ဒီနေ့ဝိရဏကံကောင်းနေလို့ရှိရင်သောရမေဒနာရောဂါဟောဆိုပါတော့ဒီလိုဖြစ်နေတာအဲ့တော့ဒုက္ခဉာဏ်နာဆိုတဲ့ဥစ္စာဉာဏ်မှလည်းဒီကုန်းကြီးခံတာစိတ်ဓာတ်ဥပ္ပါဒ်ဟာအရိဒါယစိတ်ဓာတ်ဥပ္ပါဒ်ကလည်းရှုမှန်အဲ့ဒါစိတ်ဖြစ်တဲ့ကဒုက္ခနာဒီလိုမြင်လာတဲ့ဉာဏ်နာဒါဒုက္ခဉာဏ်နာကျမ်းကျမ်းအရေးရေးတဲ့ဒုက္ခတော့တင်းနေတဲ့ရုပ်ရှင်ကိုကျန်သေးရဲ့အဲဒါဒုက္ခတွေကိုမှုစုဘူးအဲဒါဒုက္ခမျိုးတွေနာညာနာဖြစ်သွားနာညာနဲ့တက်နာပေါ်ရအောင်အဲဒီတော့ဒီမှာရလူတွေကအဲဒုက္ခမျိုးတွေပါရမယ်ဆိုတော့ဒီလိုညာမရဘူးနဲ့အဲအဲ့ဒီတော့ဒီဆန္ဒကျန်တဲ့ကိုဒီညာမတရားဟာကြီးပါမှန်ပါအဲအဲ့ဒီစိတ်ကဘုရားဆန္ဒပါမှန်ပါကျန်တဲ့ကိုပြန်ဒီညာနဲ့တရားမှန်ပါအဲအဲ့ဒီစိတ်ကဘုရားကတော့ဘုရားဒီတရားကမနာရဘူးသူတို့ကသူတို့နှောင်းနှောင်းနဲ့ပြီးသွားမှန်ပါဒါနဲ့ဒီကတော့ဒုက္ခဉာဏ်ဉာဏ်ရှိမှဒုက္ခမျိုးရဲ့ဉာဏ်လားမှန်ပါဒုက္ခဉာဏ်ကဉာဏ်နာမှာဒုက္ခဉာဏ်ဆိုမှန်အဲ့တော့ဘာသာတော့ဒီလိုပြီးပါမသိနိုင်ဘူးမသိနိုင်တော့ဘယ်လိုဆန္ဒရှိတာလဲမျိုးကောင်းရလားဦးကျော်မောင်လို့မြင်မှာလို့ဒီနေ့ကမှလို့ကြည့်ရမှာမှန်ပါဘာဖြစ်လဲဒီမျိုးကောင်းမျိုးကျော်သူကသူကအဲ့လိုဟုတ်ကဲ့ကျော်ရယ်ဟမ်ဆန္ဒဘာသာမျိုးကျော်ဦးလားမျိုးကောင်းရလားလို့ဆိုတော့နေကောင်းပါလေနေကောင်းလို့လမ်းနေအောင်ရာသွားနေတာပေါ့တိုက်ရှိနေတယ်ဆိုတော့ဒါကတော့ဒီလိုပြောညာတယ်လေနားရောဒီမသိပြောပြောတဲ့ကောင်မောင်တွေများလေးဟုတ်ပါဘူး။ဒါပေမဲ့ဒီကျမ်းအောင်ပြောညာဆိုရတိပြောလားမသိပြောလားလို့မေးလိုက်လို့မသိပြောလို့များတော့မသိဘူးပြောတဲ့ကောင်များတော့ဘိုးတဲ့ဒုက္ခဉာဏ်နဲ့ပုံရှိမှာပါလား။ဒီရဲ့အဲဒီကနေရဲ့ဉာဏ်လာမှာနားရောဗလန်နေတဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်နည်းလားဝိရလားတော့များလို့သိနေကြ။ဘုရား။အဲ့ဒါအဲ့ဒါဝိညာဉ်ကဝိညာဉ်ပေါ်တာကဒီရဏနဲ့မသိရမရောက်တာလားလို့မေးချင်အောင်မင်းဒီရဏနဲ့ဒီကံနဲ့ဒုက္ခဒီကံနဲ့ဒီဉာဏ်ကညာဒုက္ခဉာဏ်ကဒီကံကဘာလဲအဲ့ဒါဒီကံအိဆုတ်တော့ဒီဉာဏ်ဆုတ်ပါဘာဒုက္ခနေရတဲ့ဉာဏ်နဲ့ဆိုရင်ဒီရယ်ရဲ့ဒီဘာအဲ့ဒါမိမခန္ဓာနဲ့ဆက်နေတယ်လို့မိဘနာခန္ဓာပြိပါဒကဘာနိဗ္ဗာန်ဒုက္ခလေခန္ဓာဝိပါဒံကခန္ဓာနဲ့ပြည့်စုံနေပြီလားဟောဒီခန္ဓာနဲ့တိုင်းနိဗ္ဗာန်မျိုးကဝိဉာဉ်သိရဲဒီလိုကထုတ်ပြောနေတဲ့နိဗ္ဗာန်ပေါ်တော့ပြည့်စုံတယ်လက်ထဲမှာဒီမျိုးပေါ်လေးကိုသိရအဲနိဗ္ဗာန်ခန္ဓာနဲ့ကြားရတယ်ခန္ဓာနဲ့စမ်းတယ်ခန္ဓာနဲ့အဲ့ဒါနိဗ္ဗာန်ဝိရဏလေးအာနိဗ္ဗာန်ကနော်ဘယ်နဲ့ကြောင်းရောက်ပါလဲဆိုတော့ဒုက္ခဉာဏ်ကအားလို့ပါလာပါဒုက္ခဉာဏ်ရဲ့ဉာဏ်ကအကြောင်းနဲ့ပါလာဒုက္ခဉာဏ်နဲ့ဆိုရင်ဒုက္ခဉာဏ်ရဲ့ဉာဏ်ကပေးတာလို့ပါလာပေါ်ကြဟုတ်ပါဘာညာပါအဲဒီနေ့ဗဉာဏ်ဟောဉာဏ်ဟောဉာဏ်ဟောဉာဏ်ရဲ့ဘူးရ
ုံးနေတာပဲညာလို့သူကလည်းညာတယ်။အံဒီရဲ့ပြန်လာရင်ညာတယ်။သူကလည်းညာတယ်။အဲဒါကလည်းညာငန်းဖြစ်ပါတယ်။ဒါကညာငန်းတော့ကလည်းဒီခန္ဓာရှိပါလား။မှန်ပါလား။ဒါကလည်းညာငန်းတယ်လေဒီခန္ဓာကြောက်တဲ့နေရာမျိုးကရောက်တယ်။မှန်ပါလား။ဟုတ်ပါ။ဟုတ်ပါ။ကျန်နေ။ကျန်ပါသေးတယ်ဒီရင်တော်။အာ။ဟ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